မေမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးသွားမယ့်သတင်းကြောင်းအရာကတော့ကော့ကရိတ်မြို့နယ်ကျုံတိုကန်နာညောင်ရိပ်သာကျေးရွာကိုစစ်တပ်ကမီးတင်ရှို့နေပြီး BGF ဘုံဝင်အောင်ဖွဲ့ကရန်တမ်းပစ်ခတ်နေဆိုတဲ့သတင်းကြောင်းအရာပဲဖြစ်ပါတယ်ရှင်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကျုံတိုကန်နာရှေ့ဘက်ရှိညောင်ရိပ်သာကျေးရွာကိုစစ်တပ်ကယနေ့နေ့ပိုင်းမီးတင်ရှို့နေကြောင်းညောင်ရိပ်သာကျေးရွာသားများကပြောဆိုကြပါတယ်ဇန်နဝါရီလ26ရက်နေ့နနက်9နာရီဝန်းကျင်ချင်းစစ်တပ်စစ်ကြောင်းကဈေးရွာတင်သူဝင်ရောက်လာပြီးရွာလယ်မှာစတင်ပြီးမီးရှို့ခြင်းဖြစ်ပြီးစစ်တပ်လောက်ခံ BGF တပ်များကရန်တမ်းပစ်ခတ်မှုများလုပ်ဆောင်နေကြောင်းသိရှိရပါတယ်။ရိတ်သာဈေးရွာကအင်ချီတရာလောက်ရှိတယ်။ကျုံတို့ကန္နာပိုင်းကိုစစ်တပ်ဘက်ကအခုမီးရှို့နေတာရွာအလယ်အနေစရှို့တာရွာနဲ့ကျုံတို့မျိုးနဲ့အဲ့ဒီချောင်းလေးပဲခြားပါတယ်စစ်တပ်ကမီးရှို့နေတဲ့အချိန်ကျုံတို့မြို့အခြေဆိုင် BGF ဘုံဝင်အောင်ဖွဲ့ကရန်မီတနက်တွင်နေပြနေတယ်။မီးရှို့တာကစကားစရန်ပစ်တာက BGF ဘသူတွေမီးရှို့နေတာကျုံတို့ပြည်သူနဲ့ရွာကပြည်သူတွေအားလုံးမြင်တွေ့နေရတယ်ဟုညောင်ရိပ်သာကျေးရွာသားတို့ကပြောဆိုပါတယ်။လက်ရှိချိန်တွင်ညောင်ရိပ်သာကျေးရွာမှာပြည်သူများစစ်ဘေးရှောင်နေကြရပြီးအနီးနားကျေးရွာများမှလည်းပြည်သူအားလုံးထွက်ပြေးနေကြရသည်ဟုသိရှိရပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့စစ်ကောင်စီလက်အောက်ခံရှမ်းနီ SNE ဖားကံမှာစခန်းသုံးခုကို KIA PDF ပူးပေါင်းတပ်တိုက်ခိုက်သိမ်းပိုင်စစ်ကောင်စီတပ်နဲ့ရှမ်းနီတပ်များတိုက်ဆုံထိခိုက်ရှိပြီးလက်နက်များလည်းရရှိဟုသိရဆိုတဲ့သတင်းကြောင်းရပဲဖြစ်ပါတယ်ရှင်။ကချင်ပြည်နယ်ဖားကံမြို့နယ်စဲစင်းဒေသရှိစစ်ကောင်စီလက်အောက်ခံရှမ်းနီလက်နက်ကိုင် SNE တပ်ဆွဲရနေရာသုံးခုကိုယနေ့မနက်အစောပိုင်း၌ကချင်လွတ်လပ်ရေးတပ်မတော် KIA နှင့် PDF ပူးပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းစစ်စင်းဒေသခံကပြောပါရယ် KIA နယ်မြေကို SNE ရှမ်းနီကကျူးကျော်ထားတာကျူးကျော်ထားတဲ့နေရာကို KIA ကပြန်ပြီးတော့သိမ်းတာပေါ့သိမ်းပိုက်နိုင်ပြီးပါပြီ9နိုင်ထိုးတာနဲ့ပြီးသွားပါပြီစစ်စင်းရဲ့ပန်းချဲရဲ့ရှည်ရင်းလန်းဆောင်ရဲ့မှန်စင်းရဲ့ပေါ့အဲ့ဒီ3နေရာကိုသိမ်းပိုက်နိုင်ပါပြီအဲ့ဒါသူတို့အထိုင်စခန်းတွေပေါ့သူတို့ဘက်ကတော်တော်ကြတယ်နေမယ်တော်တော်ကြတဲ့အခါကျတော့သူတို့ဆုတ်ပေးလိုက်ရတာပေါ့နောက်ကိုဟူစဲစင်းဒေတာခန်ကပြောပါတယ်စခန်းသုံးခုလုံးကိုပပိုင်းနိုင်နိုင်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်၍လက်နက်ခဲယံများလည်းရရှိမည်ဖြစ်သော၎င်းကဆက်ပြောပါတယ်လက်နက်ခဲယံသိမ်းဆီရရှိမှုအခြေအနေတိတိကျကျတော့မသိဘူး KIA နဲ့ PDF ဘက်ကအထူးခိုင်မရှိဘူးဟူစဲစင်းဒေတာခန်ကပြောပါတယ်ယခုတိုက်ခိုက်သိမ်းပိုက်ခဲ့သည့် SNE တပ်စခန်းများသည့်အင်အား90မှာ80ကျားရှိတပ်စခန်းများဖြစ်သည်ဟုသိရပါဗျ။စဲစင်းဒေသရှိအခြားဒေသခံတို့ကလည်းစစ်ကောင်စီတပ်နဲ့ရှမ်းနီပူးပေါင်းတပ်ဆွဲထားသောစဲစင်းကျေးရွာမှာရွှေသွေးဂိတ်ကို KIA PDF ပူးပေါင်းဖွဲ့ကတိုက်ခိုက်ရာရွှေသွေးဂိတ်ပြကျသွားသည်ဟုသိရပါဗျ။မနက်မလင်းခင်ကတည်းကခြာနေကြတာစစ်တပ်စခန်းကိုစွန့်ပြေးပြီးလိုကြရပါတယ်ဟုစဲစင်းဒေသခံကပြောပါဗျ။ကချင်စည်ရေးတရေမြောက်ဖော်ပြနေသည့်တရင်ရင်မြစ်တို့ကလည်းအနာသိန်းကျန်ဖတ်ဖွဲ့နဲ့ရှမ်းနီကျန်ဖတ်လက်နက်ကိုင်ဖွဲ့ SNE ပူပေါင်းဖွဲ့ဤရွှေသွေးဟုခေါ်သောတပ်စခန်းအားကချင်လူမျိုးရေးတပ်မတော် KIA တပ်မဟာကိုအမှတ်26တရင်တပ်ဖွဲ့များမှတောရောက်တိုက်ခိုက်ရှင်းလင်းခဲ့ပြီးအကျန်ဖတ်စစ်တပ်ဤလက်နက်ခဲရန်ရိတ်ခါများပြကိုသိမ်းပိုက်နိုင်ခဲ့ကြောင်းနဲ့ဆရာနာသိန်းကျန်ဖတ်ဖွဲ့မှထိခိုက်ဒေဆုံးမှုများသောကြောင့်အချို့မှာတနက်ကိုလစ်ပစ်ကထွက်ပြေးဆုတ်ခွာသွားကြကြောင်းလည်းသတင်းရရှိသည်ဟု၎င်း၏ Facebook တွင်ရေးသားအသိပေးထားပါရယ်ဖားကန်ဒေသ၌တိုက်ပွဲဖြစ်ပွားနေမှုကို KIA သတင်းနှင့်ပြန်ကြားရေးဌာနတာဝန်ခံဘုံမူကြီးနော်ဘူးကအတည်ပြုတော်လဲအသေးစိတ်မသိရသေးဟုယနေ့မနက်တွင်တိုက်ပွဲဖြစ်ပွားခဲ့ကြောင်းကမိုင်းခြေဆိုင်စစ်ကောင်စီတပ်ကလက်နက်ကြီးများပစ်ခတ်လျက်ရှိကြောင်းဒေသခံကပြောပါရယ်စစ်စေးကိတ်တိုက်ခံရတာဒီနေ့မနက်မိုးကောင်းဖားကန်လမ်းကြောမှာတိုက်ပွဲတွေဖြစ်နေရကြတယ်။ကားတွေလည်းပိတ်မိနေလို့သတင်းနှောင့်ဆင့်ပြီးမှလာကြပါဟုမိုးကောင်းမြို့ခံတို့ကပြောပါရယ်။ထို့ကြောင့် KIA PDF ပူးပေါင်းတပ်များသည်ယမနေ့ညတွင်ဖားကန်မော်စီစာရှိစစ်ကောင်စီ၏မော်စီစာရဲစခန်းကိုတိုက်ခိုက်မိရှုခဲ့ပြီးနနက်အစောပိုင်းစစ်ကောင်စီတပ်နှင့်ရှမ်းနီတပ်စခန်းများကိုတိုက်ခိုက်သိမ်းပိုက်ခဲ့ကမိုးကောင်းဖားကန်လန်တကြော်တွင်လည်းတိုက်ပွဲများဖော်ဆောင်ခဲ့ခြင်းဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမှာတော့ဖြူမြူနယ်တွင်စစ်တပ်တရင်ပေးဟုသတ်မှတ်ခံရသည့်လောင်ကစားတိုင်ပြူစောထီကောင်းသောမျိုးစော်ဦးပြစ်ခတ်ခံရပြီးသေဆုံး။ကံမောက်တွင်လည်းပြူစောထီဦးသတ်မှတ်ခံရသူနှစ်ဦးပြစ်ခတ်ခံရပြီးဒဏ်ရာရဆိုတဲ့တရင်ကြောင့်ရပဲဖြစ်ပါတယ်ရှင်။ပဲခူးတိုင်ဖြူမြူနယ်တွင်စစ်ကောင်စီနှင့်အကျိုးတူပူးပေါင်း၍လောင်ကစားတိုင်ကျောက်လုံးနေပြီးစစ်ကောင်စီနဲ့ရဲများကိုသတင်းပေးဟုသတ်မှတ်ခံရသည့်ပြူစော်ထီကောင်းသောမျိုးစော်ဦးကိုဇန်နဝါရီလ25ရက်နေ့နနက်၄နာရီခွဲအချိန်တွင်တနက်နေ့ပြစ်ခတ်ရှင်းလင်းခဲ့ကြောင်းဖြူမြို့နယ် PDF ကပြောကြားပါရယ်
Pumune PDF ga myozo u go Pasalo jiwa osu sakong jiwa khain su jiwa ochoyin mu yi aku do satu yi niyeng go pikhan shinlin ga jin phit chaung Pyu PDF ga pyo ja ba de Pumune pitu ga kwe taw phwe ni phi pitu mya go doukha pe ni do jamat sakong niwin mya ye mya pyu so thi mya dalan mya ne လောင်းကစားသမားများကိုလုံးဝတက်ညာခြင်းမရှိတိုက်ခိုက်သွားမည်ဖြစ်ကြောင်းယခုတိုက်ခိုက်မှုသည်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဖြူပကဖာ၏အမှန်တရားချက်သူများအဖွဲ့ကနတ်ထိုင်အောင်စိတ်ပိုင်းတစ်ခုနေဖြင့်စစ်စင်ရေးဆောင်ရွက်ခြင်းဖြစ်ကြောင်းသိရှိရပါသည်အလားတူဇန်နဝါရီလ24ရက်နေ့မွန်းလယ်7:00နာရီချိန်တနင်္လာရီတိုင်းရေးဖြူမြို့နယ်ကမောက်ကြီးရွာအုပ်ချုပ်ရေးမှုပြည်အဖွဲ့ဝင်ဟုတမတ်
ခနာကြမှာအရေးပေါ်ကနေစေယုံကိုလာတင်သွားတယ်အသက်ရှင်နေသေးပါတယ်ဘယ်ဖွဲ့စီကလာပြစ်ခဲလဲဆိုတာမသိရသေးဘူးဟုသကောင်းကပြောပါတယ်ယခုတဲ့တွင်ဖော်ပြထားသောစစ်တပ်တရင်ပေးဖြစ်သည်ဟုဆိုသောအချက်များနဲ့ပတ်သက်၍မြေပြင်ရှင်နေသေးစိတ်ကိုအတိပြုနိုင်ခြင်းမရှိသေးပါဘူးရှင် နောက်ထပ်တင်ဆက်ပေးမှာတော့စစ်ကောင်စီတပ်ကြီးစီရေးတအုပ်ကိုပလောတေတာကာကွယ်တပ်ဖွဲ့ PRDF ကဖမ်းဆီးဆိုတဲ့သတင်းကြောင်းအားပဲဖြစ်ပါရဲ့ရှင်ဘလောမျိုးနဲ့ကတဲ့ကျွရနဲ့တင်ကန်းတော်ကျွရနီမိန်းသမကြီးမှာစစ်ဆေးမှုပြုလုပ်နေချိန်ခရီးသွားပြည်သူကားပေါ်မှာလိုက်ပါလာတဲ့စစ်ကောင်စီတပ်ကတပ်ကြီးစီရေးတအုပ်ကိုဖမ်းဆီးရမိတယ်လို့ပလောတေတာကာကွယ်တပ်ဖွဲ့ကထုတ်ပြန်ပါတယ
ပြန်လာသူဖြစ်တယ်လို့လည်းသိရပါတယ်။ ဖန်စီယာမီရဲ့တန်းစုံစီကဖုန်တလုံးပတ်စံ2500ကျပ်ကိုတင်စီယာမီကလိုက်ရှိမှာPRDFကဆက်လက်ထိန်းသိမ်းထားပါတယ်။ဟုတ်ကဲ့ပါရှင်။နောက်ဆုံးအနေနဲ့တင်ဆက်ပေးသွားမယ့်သတင်းကြောင်းရာကတော့ဂျပန်ဆောက်လုပ်ရေးကုမ္ပဏီကစစ်တပ်ပိုင်အမီစီထံဒေါ်လာ1000ကျော်လွှဲပြောင်းဆိုတဲ့သတင်းကြောင်းရာပဲဖြစ်ပါတယ်ရှင်။ဂျပန်ဆိုရာကုမ္ပဏီနဲ့တိစောက်နေတဲ့စီမံကိန်းအတွက်ဂျပန်ဆောက်လုပ
HRW ကအင်္ဂါနေ့မှာပြောကြားခဲ့ပါတယ်။ဂျပန်နိုင်ငံအခြေဆိုင် Yokogawa Bridge Company ကပဲခူးမြစ်ကူတရာတိဆောက်ရေးစီမံကိန်းအတွက် MEC ကို2022ခုနှစ်ဇူလိုင်လမှနိုဝင်ဘာလအတွင်းအမေရိကန်ဒေါ်လာ 1.3 သန်းပေးချေခဲ့တာပါ။အဆိုပါငွေများကို Yokogawa Bridge Company ကဂျပန် Mizuho Bank Limited မှတဆင့်မြန်မာနိုင်ငံသားကုန်သွယ်မှုဘဏ်ရှိ MEC အကောင့်ထဲသို့လွှဲပြောင်းပေးခြင်းဖြစ်သော HRW မှပြောကြားခဲ့ပါတယ်။ဒီငွေလွှဲပြောင်းမှုနဲ့ပတ်သက်လို့ HRW ရဲ့ Asia Program အရာရှိတက်ပီခါဆိုင်ကYokogawa Bridge Company နဲ့မြန်မာစစ်တပ်ပိုင်း MEC တို့ရဲ့စီးပွားရေးဆက်ဆံမှုတွေကတဆင်ဂျပန်ဆိုရာဟာစစ်ကောင်စီရဲ့ရက်စက်ရုံမာတဲ့လုပ်ရက်တွေကိုထိရောက်စွာကူညီထောက်ပံ့နေတယ်လို့ပြောပါရယ်ဂျပန်ဆိုရာအနေနဲ့မြန်မာစစ်ကောင်စီကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာဖွံ့ဖြိုးတိုးတက်ရေးကူညီမဟုတ်တဲ့အခြားကူညီထောက်ပံ့တွေမပေးတော့ဘူးဆိုတာကိုသိချစေသင့်ပါတယ်လို့လည်းဆက်ပြောခဲ့ပါရယ်အနာသိမိမကြမိမှာပဲဆိုင်းငံ့ထားတဲ့တရားတည်ဆောက်မှုကို2022ခုနှစ်အေဗီလာတရနေ့မှာပြန်လည်စတင်ခဲ့လို့ဂျပန်နိုင်ငံသားဝန်ကြီးဌာနမှတာဝန်ရှိသူတို့က HRW ကိုပြောခဲ့ပါတယ်။ဒါပေမဲ့ဂျပန်ကုမ္ပဏီနဲ့ MEC တို့ကြားငွေကြေးလွှဲပြောင်းမှုနဲ့ပတ်သက်လို့တရားဝင်မှတ်ချက်ပေးရန်အတွက်၎င်းကညင်းဆိုခဲ့ပါတယ်။အလားတူ Yokogawa Bridge ကုမ္ပဏီနဲ့ Mizuho Bank တို့ကလည်းအဆိုပါကိစ္စနဲ့ပတ်သက်ပြီးမှတ်ချက်ပေးရန်ညင်းဆိုခဲ့ကြောင်း HRW မှပြောကြားလာခဲ့ပါတယ်။မြန်မာဈေးမစစ်တပ်ကိုမြပြလာတဲ့ဗန်နာငွေတွေပတ်မိုးနေတဲ့မြန်မာစီးပွားရေးကော်ပိုရေးရှင် MEC နဲ့အခြားစစ်တပ်ပိုင်းစီးပွားရေးလုပ်ငန်းစုကြီးဖြစ်တဲ့မြန်မာစီးပွားရေးဥပိုင်လီမိတက်မြန်မာအီကိုနော်မစ်ဟိုးဒင်းလီမိတက်တို့ကိုအမေရိကန်ဂျီတိန်ဥရောပသမဂ္ဂနဲ့ကနေဒါတို့ကတန်ခတ်ပိတ်ဆို့ရေးယူထားပါတယ်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂချက်လက်ရှာဖွေရေးမရှင်ရဲ့2019စီရင်ခံစာမှာလည်းမြန်မာစီးပွားရေးကော်ပိုရေးရှင် MEC ဟာကုန်ထုတ်လုပ်မှုတက်တူတူဖော်ရေးနဲ့ဆက်သွယ်ရေးပါဝင်ကဏ္ဍအဆောင်ရှိ၎င်း၏စီးပွားရေးလုပ်ငန်းများမှတဆင့်